Mic testing 1, 2, Canada. Hello, I love wearing lava. Chocospedia ပေးကနေပြောပထမဆုံးဒီနေ့ဘလော့လေးဖြစ်ပါတယ်ဒီနေ့ကတော့ဆင်ငယ်ငယ်ကမုန်းကမှာလုပ်တဲ့ cosplay ပြန်ဝင်တောင်းပါဘောနော်တားရမပြိုင်ဘူးဒီနေ့ကအဒီတိုင်းအပျော်ပဲတောင်းပြီးတော့ပြချော်သွားလုပ်တယ်အဲအားလုံးပဲ like ခဲ့ပေးပါဦးမင်းငယ်ပွဲရဆက်တနာရီရဆာကွာဒါပေမဲ့အခု2နာရီသုံးနေပြီးဆင်နေကြသွားလို့ like ကြည့်ပေးပါဦးနော်ဒါကြောင့်ပဲ Selena Thank you.
lo sai ni ya le pi ni lo le a a pi ma twa sa mo phat la ba bi a khu a yo stick on the street go yang nya bo no cosplay ya sa phit khe ya lo nge de 90 min law khe ya lo ba me ma pyang le a che ta che ka kwa cosplay boy shi ye yes so lo shin ba ma ma sa aw kwa ta min a lo myo wei cha bi ma sa ya mo ho a lo yo มะซ่าซ่าเลยมะซ่าเปียวกว่าซ่าเลยมะซ่าหน่อยอะหลุป่วยตั่วกูกว่าอะเนี่ยสิทธิ์หลุช้าหนีออกกว่าอะหลุซ้ําหมูน้องอายออกอย่าอะหลุမျိုးป่วยปี้တော့มาเฮ้ဆိုပြီးတော့စိတ်ချပြီးတော့ตะซ่าပြတာအများကြီးပေါ့เนาะအခုလဲစီကောနေဆွေမှာအဲစီကလာဆာပါအဲတစ်ချက်တွားရေးလိုက်အောင်မယ်เนาะ အခုကမာထားတာကြီး stick on the street มาได้ยောက်ลาไปซออี้จริงๆอนุโลกก็ก็แฟผุกกันก็แฟผุกไล่ไปเอาเว้ยถ้าซอเป้งหน้าผู้สุดแล้วป่ะจิ๊กๆเลยโหถ้าว่าถ้าแม้ตะแกงสุซ้ําเลยซออีอะล่ะซ้ําเลยดูไม่เหมาะอ๋อว่าซ้ําเลยดูเนี่ยถ้าหมดดีจ้ะรู้ป่ะไล่ไปเอาเว้ย Chocospedia page cosplay tips craft load tips and tricks for Chocospedia like blog